muy bien, ajá. Bien, bien. Muy bien, juegan bien. Hey, Eddie Bell. Try out,
Sao ta gọi mày nó có mùi nè. Này là phụ. Na ca xu ra mày. Hello, ma, tu sao kia? Tôi ta đi các ca khác Tôi rồi lên nãy coi biết được luôn vậy đấy, vô rồi.
À, cô phải tới chỗ. Cô bay tới chỗ. Lâu lắm. Ui, nay mang tì này nó lâu ra. Cô lấy chỗ. Cô có đây là phụ ah tu tu gua amla pena pena mami lu dekat sini eh cak gua balik. Tao mà mày chịu hả? Lâu nữa đâu. Chào lại. Chào lâu thì gì còn cho. Cô ấy tết đâu mày? Mà bỏ này đâu. Nó bỏ nó mà sợ. Thì đâu mà thi lại làm gì? Mà lưu biết à? Mày là mày đấy. Ôi, phải đấy cho, phải đấy cho, bị mày là mày đấy. Chúng nó bỏ cả vào rồi, ní nào mà tao. Sâu, ní mà tao. Cao đó cao đấy. Thank you.
โอ้บลูนิ้วอ่ะว่าดีตะลงตาว่ามันนี้ยาวอ่ะไปซะๆๆๆไม่เอากูงัดไม่ๆเลยมึงด้วยอ่ะนี่แหละอันนี้ก็ปุ๋ยเลยเนาะอันนี้ก็บ่มันนี่เอาหั่นมึงอ๋อเนเน่มีปุ๋ยก่อนมีปุ๋ยก่อนအဲ့ကလက်နဲ့မငင်ဘူးဖုံးကတုံးဝင်ကြည့်သမားလေးဒီတစ်ခါရကမှုသူရဲ့ကိုပေါ့ချီတော်တိမ်ပြနေမပနဲ့ကြော်တော့ပြိမှန်ကြိုက်လာမယ်နဲ့မလာနဲ့ရှုပ်တယ်သူများတို့ဝေးကနေလာတဲ့ချိန်ကျမလာဘူးပြိမှန်တို့လက်ကဆောင်တို့လုံနေသေးတယ်ပြိမှန်များလိုက်လေမချမခောက်တော့ဆူလက်ဆူလက်မှတက်ခတ်မလဲကိုလက်ပြေးတငင်ကြီးကော့တယ်တုံးမထွေးလားကိုဂျပန်တို့လေကိုဂျပန်တို့သိတယ်မလားအဲသူတို့ဖွဲ့ခေါ်နေတယ်လလဲလက်ကျွန်တော်သွားပြီလေသူတို့ဘယ်လိုနေတာဂျပန်ကောင်းဟမ်ဂျပန်ကောင်းကိုဂျပန်ကောင်းနေကိုဂျပန်ကဘယင်ပဲဟာကိုဘိုးကလည်းဘလော့ဖို့ဆိုတော့မလွယ်ပါဘူးဗျာတမ်းမမပဲဘလော့ရရှိရမယ်နော်အကွာကြီးနဲ့မြင့်ကြီးမှဘလော့လို့ကိုဘိုးကလည်းမလွယ်ဘူးတူရဲ့ချုပ်ပလာတစ်ခါတက်သွားတော့ချုပ်ပလာနေပြီဆိုနော်သူချုပ်ပလာပြီဆိုတက်သွားမှန်မလွယ်တော့ကျွန်တော်ထုတ်ပလာနာတက်တော့တော့ဟေးအဲ့တူလည်းမဟုတ်မိတော့မှတော့လေးမဲ့ပဲကြံခဏ6မှတ်กว่าဟေထူရထူရကိုဖွားလေကောပလာနေပြီဟေးတီစံလာတူကြီးပါလေမဟုတ်တော့ကောင်းတယ်ကောင်းတယ်ဒီတလုံးလှဆုံးပဲဒီတလုံး900နဲ့ရောင်းမှာကုငါတူမဝယ်လိုက်ကျောင်းရမယ်ဗျပိုက်ဆံကုငါတူရှင်းသွားလိုက်ဟဲ့ဟာညရတယ်ကွာပြော
တယ်သူချင်းတတိယခန့်တတိယခန့်ချင်းတော့အားမရှိဘူးကောချင်းလေးအဲ့လိုပဲကိုချွေးတချွေးနေသူကညောပက်တက်ပက်တင်နေဖြစ်နေကိုတရားပဲရှိတယ်ကိုပြောသူတရားပဲနိုင်တာတူရဲ့ကောင်းတယ်ကောင်းတယ်ကောင်းတယ်ဟေးဟေးဟေးဘလာလဲပွဲတူလားကြီးထုတ်ပါအာကိုလည်းကြီးထုတ်ပဲဟုတ်ပါကွာတော့မပါလို့မတည်ဘူးမညင်ဘူးအဲ့မှာကြာနေတယ်လက်နဲ့တလောက်ပဲရအောင်အဲ့မှာကြာခဲ့တဲ့တော့ကျွန်တော်ကတော့ဟမ်ပြောရိုက်ဘူးဗီဒီယိုဗီဒီယိုရိုက်တဲ့တော့ရှိတယ်လေကျွန်တော်အမတ်ပုံကကောက်တာလေဝယ်ရပက်ဆံကုန်မှကြာလို့နောက်တစ်ပွဲနောက်ကိစ္စနောက်အခုပွဲနောင်ခတ်လိုက်ဟုတ်မေငါတပည့်ရှိရဲ့အဲ့အနောက်ဆုံးနိုင်ရတယ်ဟာပေးနေအောက်ကရိုက်မှာဟမ်ဟောအနောက်ကတရိုက်မှာညောက်ကောင်းလေနော်ပြောမယ်ခံစားအောင်ကိုမေးတော့ပါလေအကြီးကြီးနေပါအာ MLA MLA တွေပါတော့လေငါလူငါတစ်ပက်ရေးတော့ပါဟမ်ဟုတ် live ပဲဟို online ဟမ်ဗီဒီယိုမရတော့ပြီးသွားပြီကျွန်တော် live နေတယ်နော်ဗီဒီယိုက5မိနစ်ပြည့်5မိနစ်မဟုတ် live ဆိုတော့ဖေဖုန်းကပြန်ကူးလို့ရတာကိုဖုန်းရအဲ့ဒါကိုမင်းတို့လို့ချင်လို့ပေါ့အကျွန်တော်ပေးလိုက်သူချင်လို့ပပါလီပဲကျွန်တော်တာကျွန်တော်ပေးလိုက်တလဲနဲ့ပို့ယူချင်လို့မပါဟမတမတလုံးကျွန်တော်အောင်မယ်ဟာရရရတလုံးနောက်တလုံးပွိုင်းလာပွိုင်းလာဝေးဝေးလဲလဲအော်ရေးနေသားဆက်ရဆိတ်ကားရဆိတ်ကားနေဟေးပေးလိုက်ပေးလိုက်ဟာဘုရားဆောင်းတဲ့ဘုရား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